Okay, TBH Labs နေကြိုးသွားတယ် OPPO စီကဒီ flagship device တွေမြန်မာပြည်ကိုမဝင်လာတာတော်တော်ကြာနေပြီဆိုတော့ဒီမှာလောလောဆယ်အမြင့်ဆုံးက Reno series ကိုပြောလို့ရတယ်ပေါ့နော်ဒီနှစ်မှာ OPPO ရဲ့တကယ်အချမ်းဆုံးလို့ပြောလို့ရတဲ့ဒီ Find series ကနေမှာ Find and Do Flip နဲ့ Find and Do Fold တွေကိုကျွန်တော်တို့ first impression လေးလုပ်ပေးမယ် Find and Do Flip ကတော့မြန်မာနိုင်ငံကို official ဝင်မယ်လို့ပြောတယ်ဈေးလည်းမကြခင်သိရလိမ့်မယ် Find and Do Fold ကတော့ဝယ်လို့ရဖို့မရဖို့မသေးကြဘူးဆိုပေမဲ့Samsung ကလွှဲရတဲ့တခြား brand တွေသိပြီးတော့နာမည်မရတဲ့ foldable လောကတွေမှာ OPPO ရဲ့အနေထားဘယ်လိုရှိမလဲအဲ့ဒါလေးတော့သိရတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီဖုန်းတွေက review အနေနဲ့ငှားပေးတာမျိုးမဟုတ်ဘူး OPPO ကစီစဉ်ပေးထားတဲ့နေရာတစ်ခုမှာအချိန်ခဏလေးပဲစမ်းသုံးထားတာဆိုတော့အဲ့အချိန်ခဏလေးစမ်းသုံးရတဲ့အချိန်မှာဘယ်လိုခံစားချက်ရလဲဆိုတာကိုပဲ first impression လေးပဲအဓိကထားပြောမှာပေါ့နော်အသေးစိတ်တွေကတော့ review နဲ့ရခဲ့မယ်ဆိုလို့ရှိရင် video တက်တဲ့ပုတ်အနေနဲ့ပြန်လာခဲ့မယ် Okay and do flip လေးရနေစားphone နဲ့ flip နဲ့ဆိုရင်ယောက်ျားလေးတော်တော်များများ phone ကိုပိုကြိုက်တယ် main ကလေးတော်တော်များများ flip ကြိုက်တယ်လို့ပြောလို့ရတယ်ပေါ့နော်အကြမ်းမြင်ပြောတာ find and flip ကလည်းအဲ့လိုပဲ main ကလေးတွေပိုကြိုက်ကြမယ်လို့ထင်တယ်ကျွန်တော်တို့ unboxing လုပ်ထားတဲ့ moonlight purple အယောင်ဆိုလို့ရှိရင်တော်တော်လေးလှပြီးတော့စိုးဣနေတာမျိုးပြီးတော့ဘေးပေါင်တွေရောပက်ပက်လက်မှာခုံးပေးထားတဲ့ curvature တွေရောကဒီ polish လုပ်ပေးထားတဲ့ aluminum finish ဖြစ်နေပြီးတော့ကန်ရတာလုံးဝ smooth ဖြစ်တယ်ဒီ4ရဲ့ဘောင်တွေကကြတော့အဲ့လိုမျိုးမဟုတ်ဘူးကျန်းရှာရှာနဲ့အဲ့လောက်ထိ smooth မဖြစ်ဘူးဒါက main ကလေးတွေကိုပိုသဘောကျအောင် OPPO ကအသေးစိတ်အထိ like use ပေးထားတာမျိုးလို့ခံစားရတယ်ပေါ့နော်ဘောင်တွေကအစ glossy ဖြစ်နေတော့လက်ရတော့နည်းနည်းတော့ပိုထင်တာပေါ့ Z Flip လိုမျိုး IPX8 rating ဘာညာအဲ့ဒါလေးမပါဘူးဆိုတော့ရေးဆိုမှာတော့ပို့ပြီးတော့ use ရလိမ့်မယ် fingerprint scanner ကိုတော့ power button နဲ့မှာပဲထည့်ထားတယ်ကောင်းတာကဒီ Samsung ရဲ့ Z Flip ဖုန်းတွေလိုမျိုးဒီ fold လောက်ထားတဲ့အချိန်မှာ screen နှစ်ခုကြားထဲမှာ gap လုံးဝမရှိနေဘူးအဲ့ဒီချက်က design ပိုင်းမှာပို့ပြီးတော့လှသွားသလိုပို့ပြီးတော့ premium ဆန်သွားသလိုပို့ပြီးတော့လေအကျန်းခံမဲ့လို့ခံစားရတယ်ဒီ gap ရှိနေလို့ရှိရင်အဲ့ဒီ display ကြားထဲမှာဖုန်းတွေတဲတွေဝင်တာမျိုးဖြစ်နိုင်တယ်လေဆိုတော့ gap မရှိတဲ့အခါကျတော့အဲ့ဒါကာကွယ်ပြီးသားလေးဖြစ်သွားတယ်အလဲကခောက်ရတော့တေချာကြည့်ရင်မြင်နေရတော့မယ်ပြီးတော့လက်နဲ့လည်းတစ်ချက်ဆန်းတော့သွားဆန်းမိနေတော့မယ် Samsung ကလောက်တော့မဟုတ်ဘူးတေချာတစ်ခုက hand feeling ဘိုင်းမှာ Samsung ရဲ့ Z Flip ထက်ပိုကောင်းတယ်ပိုပြီး premium ဆန်တယ်အပြင်ဘက်က display ကလည်း Samsung လိုမျိုးဒီ 1.9 inch ပေါ့နော် PC လေးမဟုတ်ဘူး 3.26 inches ထိထည့်ပေးထားတယ်ဆိုတော့လောလောဆယ်ထွက်သမျှ flip phone တွေထဲမှာအကြီးဆုံးပဲလို့ပြောလို့ရတယ်ဆိုတော့ selfie camera အစားသူကပိုကောင်းတဲ့ rear camera နဲ့ selfie ရိုက်တာမျိုးမှာပိုကြီးကြီးမြင်ရတယ်တခုရှိတာကတခုပဲရှိတာအဲ့ဒီ camera ရိုက်လို့ရတာတစ်ချက်လောက်ပဲရှိတာကျန်တော့အများကြီးသုံးလို့မရဘူး secondary display အနေနဲ့ပဲဖြစ်တဲ့အတွက်ဒီ camera voice recorder weather app အဲ့လိုမျိုးသူတို့သတ်မှတ်ထားတဲ့ app တချို့ကိုပဲ widget အနေနဲ့သုံးလို့ရမယ် use case အများကြီးတော့ပုံမရှိနေဘူးနောက်ပိုင်းဒီ software update တွေနဲ့မှာ third party app တွေကိုပါ widget အနေနဲ့ထားလို့ရမယ်ဆိုရင်တော့မပြောတော့ဘူးဒါပေမဲ့မဖြစ်နိုင်တော့ဘူးထင်ပါတယ်အခုလောလောဆယ်မှာတော့မရဘူးဗျာ800 nits brightness နဲ့ AMOLED panel ဖြစ်တဲ့အတွက်အောက်တုံးမှာကောင်းကောင်းလေးမြင်ရတယ်အဲ့ဒါလေးကတော့မိုက်တယ်အတွင်းမဲ့ display ကလေသူက 6.8 inches ကိုမှ120Hz 1080p AMOLED panel peak brightness က1600 nits ထိရတယ်ပြီးတော့ LTPO ဖြစ်တဲ့အတွက် 1Hz to 120Hz အတွင်း variable refresh rate ရမယ်အတွင်းမဲ့ display က Samsung Z Flip ထက်ဒီအထီးအတွေ့ပိုင်းမှာ glass နဲ့ပိုတူတယ်လို့ခံစားရတယ်ပို့ပြီးတော့ဘယ်လိုပြောမလဲ plastic ကြီးမဖြစ်တော့ဘူးဗျာပျော်တိပျော်ဖြတ်မဖြစ်နေတော့ဘူးဆိုတော့ပိုမိုက်တယ်ပေါ့နော် stereo speaker လည်းပါတယ်အတန်လေးကျယ်တယ် clear လည်းဖြစ်တယ်ဆိုတော့ multimedia usage မှာမိုက်တယ်SoC ကကြတော့သူ Snapdragon 8 Gen 1လောက်နဲ့ performance တူတဲ့ Dimensity 9000 plus ကိုသုံးထားတာကျွန်တော်တို့ဒီတိုင်းစမ်းသုံးကြည့်တဲ့အချိန်မှာတော့ပူလာတာပါညာမျိုးမရှိဘူး game ဆိုရင်တော့မပြောတတ်ဘူးပေါ့နော် battery က 4300 mAh ပါတယ် 44W superVOOC charging ရတယ်ပြီးတော့ဘူးထဲမှာလည်း superVOOC adapter နဲ့ကြိုးနဲ့ပါပြီးသား0 to 100ကိုတနာရီတွင်းပြည့်မယ် Dimensity 9000 plus တာ Snapdragon 8 Gen 2လောက် battery efficient ဖြစ်ခဲ့မယ်ဆိုရင် Z Flip ထက်တိတိတသာ battery life ပိုကောင်းနိုင်ခြေရှိတယ်ကင်မရာပိုင်းမှာ Hasselblad နဲ့ collaboration လုပ်ထားပြီးတော့ logo ကြီးလည်းပြူးနေအောင်ထည့်ထားတယ် primary 50 megapixel Sony IMX 890 sensor ကိုသုံးထားတယ် ultra wide က8 megapixel ပါမယ် selfie တော့ကကြတော့32 megapixel IMX 709 sensor ထည့်ထားတယ် primary sensor ရဲ့ color tuning ကသူက natural ဖြစ်တယ်တော်တော်လေး soft ဖြစ်တဲ့ look ကိုသွားတယ် ultra wide ကကြတော့ဒီ detail တွေရှိတဲ့လောက်မရှိသလို color consistent လည်းအရင်မဖြစ်ဘူး selfie ဘိုင်းမှာသူက32 megapixel camera ကိုမှ OPPO ရဲ့ထုံးစံတိုင်းပဲတော်တော်လေးမိုက်တဲ့ပုံတွေထွက်တယ်ပေါ့နော်ဒါပေမဲ့ cover display ကိုသုံးပြီးတော့50 megapixel main camera နဲ့ရိုက်လို့ရနေတော့
video call ပြောတဲ့အနေအလောက်မှာပဲသုံးတဲ့ camera လို့ဖြစ်နေတာပေါ့နော် okay ဆိုတော့ထားပါတော့ flip အကြောင်းအဆုံးတော့ရှိပြီ 4 အကြောင်းလေးဆက်မယ်ကျွန်တော်တို့စမ်းကြည့်ဘူးသမျှ foldable phone တွေထဲမှာ find and do fold out form factor မိုက်တဲ့ phone မရှိဘူး foldable phone တစ်လုံးကဒီလိုမျိုး form factor မျိုးနဲ့ပိုဖြစ်တဲ့နေဆိုတာမျိုးချပြလိုက်သလိုပဲ Z44 နဲ့ရှင်ကြည့်လိုက်ရင်ဟိုကောင်ကပိန်ရှိရှိပုံစံမျိုးပေါက်တယ်ဒီကောင်ကကျတော့ပုံမှန် phone တစ်လုံးနဲ့ပိုတူတယ် cover display မှာလည်း 5.54 inches ကိုမှ bezel ပပလေးနဲ့ခက်ချစ်ချေလုပ်ထားတဲ့အတွက်ခောက်ထားတဲ့အချိန်မှာတုံးရတာလဲဟိုပိန်ရှိရှိထက်အဆင်ပိုပြေတယ်14mm ဆိုလက်ထဲမှာနည်းနည်းထူနေတာလွမ်းရင်ပုံမှန် phone လုံးသုံးနေရတယ်လို့ပဲ cover display နဲ့တော်တော်လေးအလုပ်ဖြစ်တယ်ဗျာအဲ့ဒါ foldable phone တစ်လုံးအတွက်အားသာချက်ကြီးကြီးမားမား M4 မလုပ်ဖဲနဲ့စာကောင်းကောင်းရိုက်လို့ရတာလည်းအနှစ်ပဲနောက်ထပ်အားသာချက်တစ်ခုက fold လုပ်ထားတဲ့အချိန်မှာဂျားထဲမှာ gap မရှိဘူးအထူရောလည်းလုံးဝတညီသေးပဲဆိုတော့အဲ့ကောင်ကလည်း Z44 ထက် hand feeling အရ premium ပိုဆန်တယ်ပိုလှတယ်တခုရှိတာကဘေးပေါင်က polish မလုပ်ထားတဲ့ matte finish aluminum ပေါင်နေဆိုတော့ရှေ့ကပြောခဲ့သလိုမျိုးပဲတိတ် smooth မဖြစ်ဘူးအနောက်ဘက်က glass ကတော့ glossy finish ပဲအကြောင်းလေးတွေလည်းတော့မိုက်တယ်ဖြတ်လိုက်တဲ့အချိန်မှာအထူက 7.4mm လောက်ပဲရှိတယ် display ကလည်း 7.1 inches ဖြစ်သွားတယ် 120Hz LTPO AMOLED display panel quality မိုက်တယ် peak brightness က1550 nits လောက်ထိရတယ် HDR content တွေကြည့်ရင်ရောနေအောင်အောက်မှာသုံးရင်ရောအဆင်ပြေတယ်သူရဲ့ form factor ဖြန့်ထားတဲ့အချိန်မှာ4000လေးတော်တော်ဆန်တယ်ဆိုတော့ app တော်များများမှာအပေါ်အောက်ဒါမှမဟုတ်ဘေးပေါင်တွေမှာဘောင်းအမဲတွေပေါ်နေတာမျိုးဖြစ်နိုင်တယ် full screen အတွက် optimize ဆိုအရင်မဖြစ်ဘူးပေါ့နော်ဒီနေရာမှာကျတော့ Z44 ရဲ့ form factor app တွေကို main display မှာပို့ပြီးတော့ကောင်းကောင်း optimize ဖြစ်တယ်လို့ပြောလို့ရတယ် main display ကို multitasking သုံးမှုထက်စာဖတ်တာရုပ်ရှင်ကြည့်တာမျိုးမှာပိုသုံးပြတာမျိုးဖြစ်နိုင်တယ်ဒီပုံမှန် usage တော်များများတော့ cover display နဲ့အဆင်ပြေတာ哦နောက်ထပ်သတိထားမိသလောက်ကဒီ phone မှာပါတဲ့ stereo speaker flip တုံးကထက်အတန်ပိုကျဲတယ် separation လည်းပိုကောင်းတယ် bass လည်းပိုကောင်းတယ်တခုရှိတာကဒီ Find and Do 4က global version မထွက်ဘူး China only ပဲထွက်တာဆိုတော့ out of the box မှာတရုတ်ဆိုင်နဲ့လာတယ် language setting မှာ English ကိုကိုယ့်ဘာသာကိုပြန်ပြောင်းရတယ် software pack တချို့လည်းသတိထားမိတယ်ပြီးတော့ပထမတစ်ခုက blog တွေကိုဖြတ်တဲ့အချိန်မှာ folder အလွတ်တစ်ခုကိုဖြတ်လို့မရဘူးခဏနေမှတော့သူပျောက်သွားနောက်တစ်ခုက YouTube ကိုသူ့မူရင်း original browser မှာကြည့်လို့ရှိရင် frame skip တွေဖြစ်ပြီးထည့်နေတယ် Chrome browser နဲ့ဆိုလို့ရှိရင်ရတယ်သူ့ရဲ့ Nogo browser က main display ကိုအပြည့်ဖြစ်အောင်လို့ stretch လုပ်လို့ရတဲ့ function ပါတယ်ဒါပေမဲ့ Chrome မှာအဲ့လိုလုပ်လို့မရဘူးတေချာတစ်ခုက foldable phone တွေရဲ့ software experience မှာ Samsung ကလောလောဆယ်အကောင်းဆုံးဖြစ်နေတော့မယ်ဘောဒီနေရာမှာတော့တိုင်းမမိဘူးပေါ့နော် Find and Do 4ရဲ့ SoC က Snapdragon 8 Plus Gen 1ဆိုတော့ Undo Flip နဲ့ performance ကအတူတူလောက်ပဲ battery က 4520 mAh ပါတယ်ဆိုတော့တရက်တော့ကောင်းကောင်းခံတယ်အပြင်သွင်းမှုအတွက်ကတော့ 67W charging ပါတယ်0 to 100ကို45မိနစ်လောက်နဲ့အပြည့်ပြည့်မယ် wireless charging မှာပါတာက Z44 နဲ့စာလို့ရှိရင်အားနည်းချက်လို့ပြောလို့ရသွားမယ် IP rating မှာပါတာရောပဲကင်မရာမှာလည်းသူကနောက်ကျောဘက်မှာ50 megapixel main sensor 32 megapixel telephoto 48 megapixel ultra wide ဆိုပြီးသုံးလုံးပါတယ်ပြီးတော့ cover display ထဲမှာရော main display ထဲမှာရော32 megapixel selfie camera တစ်ခုစီပါတယ် Hasselblad နဲ့လည်းကိုယ်လည်းလုပ်ထားသေးတယ်အချိန်သေးချာမရတော့ကျွန်တော်တို့ quality ကိုတော့သေချာမစမ်းခဲ့ရဘူးဒါပေမဲ့ main camera ရဲ့ color tuning ကတော့တော်တော်လေးမိုက်တယ်စူးတောက်နေတဲ့ saturated photo မျိုးတွေမဟုတ်ဘူး soft ဖြစ်နဲ့ dynamic range ရော detail ရောကောင်းတဲ့ပုံစံမျိုးလေးတွေရတယ်ပေါ့နော်ဒီ telephoto နဲ့ ultra wide ကတော့ average လောက်ပဲစာပုံလေးတွေချက်ကြည့်လိုက်ဗျာဆိုတော့အဆုံးသတ်အနေနဲ့ပြောရရင် OPPO ရဲ့ Find and Flip ပြီးတော့ Find and Fold အဲ့ဒါရောဒီ Samsung နဲ့ရှင်လို့ရှိရင် hardware ပိုင်းလောက်ထွက်တာတော်တော်လေးကိုကွဲထွက်တယ်ပိုကောင်းတယ်လို့ပြောရမှာပေါ့နော်ဒါပေမဲ့တကယ် consumer တွေလက်ထဲကို foldable phone တွေ generation 4ခုစာလောက်ဆက်ပြီးတော့ထည့်ပေးထားတဲ့ Samsung ရဲ့ experience ကိုတော့မမီသေးဘူးအထူးသဖြင့် software ပိုင်းမှာကောင်းလာဖို့ရယ် IP rating တို့ wireless charging တို့လိုမျိုးတွေ foldable phone တွေမှာထည့်ရခက်တဲ့ feature မျိုးတွေထည့်ပေးနိုင်ဖို့လိုသေးတယ်ဘာပဲဖြစ်ဖြစ်နောက်ထွက်လာမယ့် generation တွေမှာတော့အခုတည်းပိုကောင်းမှုအလားအလာတွေအများကြီးရှိရလို့ထင်တယ်ဟုတ်ဆိုတော့ first impression လေးကတော့ဒီလောက်ပါပဲခင်ဗျားတို့ကဘာတွေသိချင်သေးလဲအောက်က comment တွေမှာဝင်မေးသားလို့ရပါတယ် okay နောက်နေ့မှတွေ့တော့